အကိုတို့ပါတီပေါ့နော်အစိုးရတာဝန်ယူစဉ်ကာလတုန်းကဒီပြည်ထောင်အောက်မှာရှိတဲ့ထွေထွေအုပ်ချုပ်ဦးစီးဌာနကိုဒီနိုင်ငံသမားရေးအောက်ကိုထဲသွင်းမှုစူးစမ်းခဲ့လို့ခုနပြောသွားတာလေအဲ့တော့အဲ့တော့ဘာကြောင့်မြန်အကောင့်ထဲမပေါ်ခဲ့ရလဲခင်ဗျဟိုခုနကျွန်တော်ပြောတဲ့ဟိုဘယ်လိုပြောမလဲ conflict of the procedure ပေါ့လုပ်ငန်းစဉ်ရှုပ်ထွေးမှုတွေနဲ့ဥပဒေအရရှုပ်ထွေးမှုတွေဖြစ်လာနိုင်တယ်ဘာပြောလဲဆိုတော့ဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနဆိုတာတကယ် well established ဟိုအရင်ကတည်းကတကယ်ပြည်ထောင်ဝန်ကြီးဌာနအောက်မှာပဲနေပြီးတော့မှဒီလုပ်ငန်းစဉ်တွေဆောင်ရွက်ခဲ့တာဖြစ်တဲ့အတွက်သူကလည်းသူတေချာဆက်တက်ဖြစ်ပြီးသားပေါ့ way establish ဖြစ်ပြီးသားဆိုတဲ့အခါကျတော့သူ့ရဲ့မူလညီမှန်းချက်ထဲမှာကိုကနိုင်ငံတော်တမန်တော်ရုပ်နဲ့နိုင်ငံတော်အစိုးရအဖွဲ့ရဲ့ပေးရတဲ့လုပ်ငန်းတာဝန်တွေကိုအောင်မြင်အောင်တည်းဖော်ရမယ်ဆိုတဲ့ပါပြီးသားဆိုလိုချင်တာနိုင်ငံတော်တမန်တော်ရဲ့နဲ့ဒီအစိုးရအဖွဲ့ကတာဝန်ယူရမယ်လုပ်ငန်းတွေကိုသူအကောင့်တည်းဖော်ရပါမယ်ဆိုတဲ့ညီမှန်းချက်ကသူ့ရဲ့ညီမှန်းလုပ်ငန်းညီမှန်းချက်ထဲမှာကိုပါပြီးသားဆိုတဲ့အခါကျတော့ဒါကြီးကိုတီးကြကျွန်တော်တို့ခွဲထုတ်ဖို့မလိုအပ်ဘူးတကယ်လို့ခွဲထုတ်ခြင်းအပြင်ကောင်းခြင်းနဲ့ဆိုကြိုးဆိုဆိုကြိုးတွေများနိုင်တယ်လုပ်ငန်းစဉ်ရှုပ်ထွေးမှုတွေဖြစ်နိုင်တယ်ဥပဒေအရရှုပ်ထွေးမှုတွေဖြစ်နိုင်တာဖြစ်တဲ့အတွက်အဲ့တော့ကစဉ်းစားခဲ့ပြီးတော့ကျွန်တော်တို့အကောင့်ထဲမှာပေါ်ခဲ့ဘူးပေါ့ဒါကြောင့်အခုအချိန်မှာအကောင့်ထဲပေါ်တာဟာခုနပြောတဲ့ရလက်ကိုပဲကျွန်တော်တို့ကစောင့်ကြည့်ပြီးတော့မှပြောဝေဖန်မဲ့အနေထားဖြစ်နေတယ်လို့ကျွန်တော်ပြောပြတာကျေးဇူးပါအဆင်ပြေလားကျေးဇူးလေးအဲ့ပါပါ